မင်္ဂလာပါခင်ဗျာဒီတစ်ခါချင်းမိတ်ဆွေများကိုလမ်းရောက်တင်ဆက်ပေးခြင်းသာကအာဏာရှင်ဗိုလ်နေဝင်းဇတ်သိမ်းခန်းတာဝန်လိုက်ဆောင်မှဒီမိုကရေစီနိုင်ငံနှင့်အာဏာရှင်နိုင်ငံတို့၏ကွာခြားချက်16ချက်ကိုလမ်းရောက်ပြောပြပေးမှာဖြစ်ပါတယ်စနစ်ဆိုတာတမိုင်းရဲ့ခြေရာဖြစ်တယ်ဘယ်တော့မှဖျောက်ဖျက်လို့မရဘူးအမားနဲ့အမန်နယ်နိမိတ်ကအလွန်ကြီးမြောင်းတယ်အတအယူဝါဒဓမ္မတွေကအမားဘက်ကိုတွားကြတယ်။ပြည်သူတွေကိုတစ်ချက်မှမကြည့်ဘူး။လူမျိုးစုတွေဟာပုံစံအမျိုးမျိုးနဲ့စစ်ပွဲတွေဖြစ်နေကြသော။နေမြေလူပွဲတွေကပြည်သူတန်းပေါင်းများစွာကိုတည်ဆုံးစေခဲ့တယ်။ဝါဒဖြန့်ချိမှုလိုင်းလုံးတွေကအချိန်ချင်းစနစ်တွေကိုအချိန်ချင်းဝမ်းမြူခဲ့တယ်။စစ်ပွဲဆိုတာတက်တန်းနှုတ်နှုတ်ရင့်ရင်ဘာတစ်ခုမှမကောင်းဘူး။ပထမကမ္ဘာစစ်၄နှစ်နဲ့3လ2ပတ်ကြာမြင့်ခဲ့တယ်ဒုတိယကမ္ဘာစစ်6နှစ်နဲ့တရက်ကြာခဲ့တယ်ပထမအင်ဒိုချိုင်းနာစစ်ပွဲကမ္ဘောဒီးယားဗီယက်နမ်စစ်ပွဲကိုရီးယားစစ်နဲ့တရုတ်ပြည်ချင်းစစ်စတာတွေဟာအာဏာရှင်တွေကိုတက်ဆိုးစီစီခဲ့တယ်ကွန်ပျူနစ်စနစ်ဩဇာအစိမ်းအချိန်ဝါကြီးဆိုးသွားရင်အဲ့ဒီနိုင်ငံနဲ့တူအတူပတ်ဝန်းကျင်နိုင်ငံတွေကိုလည်းရိုက်ခတ်စေခဲ့တယ်စစ်ပွဲနဲ့အာဏာရှင်စနစ်ဆိုတာခေါင်းနဲ့ပန်းလိုပါပဲအီတလီ56နှစ်ဘာလင်မြို့မှာကွယ်လွန်ခဲ့တယ်။အီတလီအာဏာရှင်မူဆိုလူနီကအသက်62နှစ်မှာကွယ်လွန်ခဲ့တယ်။စပိန်အာဏာရှင်ဖရန်ကိုကအသက်82နှစ်အရွယ်မက်ဒရစ်မြို့မှာကွယ်လွန်ခဲ့တယ်။ဆိုဗီယက်ခေါင်းဆောင်စတာလင်ကအသက်84နှစ်မှာကွယ်လွန်ဆာဒမ်ဟူစိန်ကဘဂဒတ်မှာတည်ဆုံးနေ။သူတို့တွေဟာတိုင်းပြည်နဲ့ပြည်သူတွေကိုစနစ်အမားနဲ့ချောက်ထဲကိုတွန်းချခဲ့ကြတယ်။လွန်ခဲ့သည့်အတိတ်လွင်ပြင်ကိုဖျက်တမ်းလာသောအကြောင်းတရားများကိုတူးဆွယူ၍ယခုပြစ်ဆုံးပန်းတွင်မှတ်တမ်းတင်ခြင်းကိုတမိုင်းဟူ၍ရေပူရအမှတ်ယူကြပါသည်အမှန်စင်စစ်တမိုင်းဆိုဒီမှာအတိတ်နိုင်ငံ၏အကြောင်းစဉ်များပင်ဖြစ်၍နိုင်ငံ၏ဆိုဒီမှာပြစ်ဆုံးပန်းတမိုင်းပင်ဖြစ်ရာတစ်ချိန်ကလူသားတို့၏လုံမှု၊ကိုင်မှု၊လှုပ်ရှားခဲ့ပုံကိုပြန်လည်လည်လာဆန်းစစ်တင်ခန်းစာယူပါကပြစ်ဆုံးပန်းနှင့်အနာကအတွေ့အကျိုးများပေလိမ့်မည်။အဘာပေါ်တွင်မိရိနိုင်ငံမှအမားနှင့်မကင်းခဲ့ပြီ။အမားကိုပြင်နိုင်ခဲ့ရသာတုတ်တက်သွားကြသည်။အမားသည်အမှန်ဤလမ်းစဖြစ်သောကြောင့်အမားကိုတင်ကန်းစာယူပါကတုတ်တက်မိတာဖြစ်သည်။မြန်မာနိုင်ငံ၏ယနေ့တိုင်ပွင်လင်းလွတ်လပ်သည့်နိုင်ငံမဖြစ်သေးပေ။တပိတ်အမောင်ထဲတွင်ပင်အမားတန်တရားလယ်လျက်ရှိသည်တမိုင်းကိုပြင်ရမရတမိုင်းထဲမှာအင်ကန်းစာသာရယူနိုင်ပါသည်ဆရာကြီးဒေါက်တာတန်းထွန်းကတမိုင်းမှာဟုတ်တာကိုမဟုတ်တယ်လို့ရေးရင်မဟုတ်တာကိုဟုတ်နေတယ်လို့ရေးရင်ရာဇဝင့်ပြစ်မှုထက်အပြစ်ကြီးတယ်ဟု၍ပြောခဲ့ဘူးပါသည်အမောင်တို့ကိုဖောက်ထွက်၍ယနေ့လူငယ်များအသက်ဤအင်ကန်းစာကိုရယူတာပြစ်ဆုံးပန်းနှင့်လူမျိုးအကျိုးတည်ဖို့ရန်တစ်ချိန်ကအာဏာရှင်တို့၏မိမှုကတိုင်းပြည်အားနီးမျိုးစုံမြင့်ဖြစ်စည်းသွားသောလောက်ရံများကိုတိရှိရန်အတွက်လာရောက်တင်ဆက်ပြရခြင်းဖြစ်ပါလေ။မြန်မာနိုင်ငံ၏နာမည်ဇိုးနှင့်ကြော်ကြားခဲ့သည့်ကွယ်လွန်သူရဲဘော်၃ကြိတ်ဝင်ဒေါ်လာရင်ကောင်စီဥက္ကဋ္ဌမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီဥက္ကဋ္ဌနိုင်ငံတော်ကောင်စီဥက္ကဋ္ဌတမရဟောင်းစစ်အာဏာရှင်အငိမ့်စားဗိုလ်ချုပ်ကြီးနေဝင်းဒီမြန်မာရှေ့အာဏာရှင်အပေါင်းတို့၏Godfather ကိုခေါင်းကင်ဖခင်ကြီးပင်ဖြစ်ပေသည်။ဒူရီတော်လိုင်း၏ကောင်းစီခေတ်1962ခုမှ1983ခုနှစ်တွင်မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီခေတ်1983မှ1988အထိ88အထိကကျူးကင်အုပ်ချုပ်ခဲ့သောစစ်အာဏာရှင်ကြီးဖြစ်သည်။သူ၏အမွေကိုယနေ့ထက်တိုင်တမရဦးသိန်းစိန်ဦးဆောင်သောအစိုးရတက်လက်ထက်အထိဆက်ခံနေဆဲဖြစ်သည်။ဤသို့ဆိုလျင်အာဏာရှင်ဟူသောဝေါ်ဟာရ၏အနှစ်အဓိပ္ပာယ်ကိုစမ်းစစ်ဖို့လိုပေသည်အာဏာရှင်စနစ်၏အဓိပ္ပာယ်ကိုမြန်မာအပြည်ထံ၌စီမံခန့်ခွဲပြုလုပ်ပိုင်ခွင့်အစတည်အာဏာကိုတဦးတည်းချုပ်ကင်32ဟူ၍ဖွင့်ဆိုထားသည်ဗိုလ်မှူးချစ်ကောင်းပြုစုသည့်နိုင်ငံ၏အပြည်ထံစာအုပ်၌လူဒန်းစားတရက်ကအခြားလူဒန်းစားတရက်သို့မဟုတ်အခြားလူဒန်းစားလူဒန်းစားများအပေါ်တွင်အကျန်းဖဲ့၍
အုပ်ဆိုးမှုပင်ဖြစ်သည်ဟု၍အ내အတိတ်ဘွယ်ဖွင့်ဆိုထားသည်ထိုနည်းသူစွာမောင်ဝန္တပြုစုသည့်ခစ်မီနိုင်ငံ၏ဝေါ်ဟာရအပိတံစာအုပ်၌အာနာရှင်စနစ်ဆိုဒီမှာပုဂ္ဂိုလ်တဦးတယောက်တည်းကနိုင်ငံ၏အာနာအလုံးစုံကိုချင်းချက်မရှိကိုင်းတွယ်ထားသောအစိုးရပုံစံကိုခေါ်သည်တိုင်းပြည်အချို့တွင်အရေးပေါ်အခြေအနေများကြုံရခြင်း၌ယာယီအဖြစ်အာနာရှင်တယောက်ကိုတင်မြောက်ပေးလိရှိသည်ယောမခစ်ကမူလအုပ်ချုပ်ရေးပုံစံမှာသမားနိုင်ငံပုံစံဖြစ်တော်လဲစစ်ရေးအကြအသေးများနှင့်ကြုံရခြင်းတွင်အာနာရှင်များကိုစီနေလွတ်တော်ကပင်ခန့်အပ်တာဝန်ပေးခဲ့သည်အလားတူပင်ရှီဟောင်းဂရစ်မြို့ပြနိုင်ငံများတွင်လည်းပြည်သူတို့စီးလုံးညီညွတ်မှုအလွန်အမင်းအန္တရာယ်ရှိချိန်တွင်ဥရေပြုရေးအာဏာအလုံးစုံကိုလူပုဂ္ဂိုလ်တဦးတယောက်ထဲအပေါ်သို့အနှင်းခဲ့ကြဘူးသည်ခေတ္တကဘာတွင်လည်းလူထုလှုပ်ရှားမှုများထဲမှပောက်ဖွာလာသောခေါင်းဆောင်များအနှင်းအစိုးရအာဏာရပြီးချိန်တွင်အာဏာအလုံးကိုလက်ဝဲကြီးအုပ်ပြီးအာနာရှင်ဖြစ်သွားသူများစွာရှိသည်အာရှအာဖရိကနှင့်လက်တင်အမေရိကများတွင်မူအရက်ပင်အာနာကိုတိမ့်သည့်စစ်အာနာရှင်များစွာပေါ်ပေါက်ခဲ့သည်ရှိုဆလစ်ကွန်မြူနစ်နိုင်ငံများ၌မူတပါတီအာနာရှင်စနစ်ကြီးထွားခဲ့သည်ဥပမာဆိုဗီယက်ပြည်ထောင်စုမှစတာလင်ဒီမိုကရေစီရောက်ပွင့်နည်းနှင့်ဖြင့်အာနာရသူများထဲမှလည်းအာနာရှင်ဖြစ်သွားသူများရှိခဲ့သည်ဂျာမနီနာစီအာနာရှင်ဟစ်တလာအီတလီဖက်စစ်အာနာရှင်မူဆိုလိုနီအာဂျင်တီးနာအာနာရှင်ပီရွန်တို့သည်ထင်ရှားသူများဖြစ်သည်ဖြင့်တမနဒီဂိုဒီအာနာရှင်အမည်မပေါက်တော်လဲဖြင့်နိုင်ငံ၏အကြအသေးကာလတွင်ယောမပုံစံအာနာရှင်တင်အာနာရှင်တင်နီမျိုးစုံဖြင့်တင်မြောက်ခံခဲ့ရသည်နိုင်ငံတော်တမရဟောင်းဒေါက်တာမောင်မောင်ကလည်းဒုတ်ပြည်တော်စုမြန်မာနိုင်ငံဖွဲ့စည်းအုပ်ချုပ်ပုံဆောင်၌ဒီမိုကရေစီဆိုဒီမှာဘာလဲဟူဒီကိုထင်ရှားစေရန်ဒီမိုကရေစီနှင့်အာဏာရှင်နိုင်ငံများကိုရှင်၍ရေးပြထားပါသည်ဒီမိုကရေစီဆိုဒီမှာနိုင်ငံ၏ဝါဒစကားသာမဟုတ်ပြည်သူတို့၏အနေအထိုင်အတွေးအခေါ်အလေးအကျင့်ဖြစ်သည်ဒီမိုကရေစီကိုပြောဟောယုံနှင့်မရကျင့်သုံးမှရသည်ဒီမိုကရေစီဆိုဒီမှာမိုးဘော်ကကြံ့လန်သောယတနာမဟုတ်မိသူကပေးမှရသောယတနာလည်းမဟုတ်ပြည်သူတို့ကကိုယ့်ဘဝကိုဖန်တီးကြခြင်းသာဖြစ်သည်ဒီမိုကရေစီဆိုဒီမှာဘာလဲဟုအထင်ရှားသိလိုလျင်ဒီမိုကရေစီမရှိသောအာဏာရှင်နိုင်ငံများတွင်ဖြစ်ပျက်ပုံတို့နှင့်နှိုင်းယှဉ်ကြည့်ရပေမည်ဒီမိုကရေစီအနှစ်အရသာတို့ကိုခံစားနေရဒုံတော့ယိုးနေ၍အရသာတွေ့ခြင်းမှတွေ့မည်အာဏာရှင်စနစ်ခက်ခါလေးကိုစားကြည့်ရလျင်ဒီမိုကရေစီအရသာကိုပို၍တန်ဖိုးထတတ်မည်စသည်ဖြင့်ဤတန်းချီပြီးဒီမိုကရေစီနိုင်ငံနှင့်အာဏာရှင်နိုင်ငံတို့၏ကွာခြားချက်16ချက်ကိုလည်းတင်ပြပေးလိုက်ပါလေ1ဒီမိုကရေစီနိုင်ငံဒီမိုကရေစီနိုင်ငံတွင်လူကိုတန်ဖိုးထား၍လေးစားသည်အာဏာရှင်နိုင်ငံအာဏာရှင်နိုင်ငံတွင်လူကိုပစ္စည်းတစ်ခုအရာဝတ္ထုတစ်ခုလိုသာဖြစ်သည်အစိုးရစက်ရန်တရားနှင့်အစိုးရအာဏာရှင်တို့ကဘာမဆိုလွှမ်းမိုးသည်ဒီမိုကရေစီနိုင်ငံနှင့်လူကိုလေးစားတဲ့ကဲ့သို့ပြည်သူတို့၏ပုဂ္ဂလိကပိုင်ပစ္စည်းများအခွင့်အရေးများကိုလည်းလေးစားသည်အာဏာရှင်နိုင်ငံအစိုးရစက်ရန်တရားကအရေးကြီးသည်ပြည်သူပိုင်ပစ္စည်းများနှင့်ပြည်သူတို့ကိုယ်ပါအစိုးရကပိုင်ဆိုင်သည်ဒီမိုကရေစီနိုင်ငံ3ကြိုက်နှစ်တက်ရာဘာသာကိုကိုးကွယ်နိုင်ကြသည်အာဏာရှင်နိုင်ငံအာဏာဒီတာဘာသာတရားဖြစ်သည်အာဏာဒီတာကိုးကွယ်ရာဖြစ်သည်အာဏာကိုရစ်ပူဇော်ရသည်ဒီမိုကရေစီနိုင်ငံ၄ရှင်မျိုးသားချင်းများစုဝေးနေထိုင်နိုင်ကြသည်လုပ်ကိုင်စားတောက်နိုင်ကြသည်အာဏာရှင်နိုင်ငံအာဏာရှင်ကခိုင်းစီတလူခွဲခွာရေးတွားကြလုပ်ကိုင်ကြရသည်ပြည်သူကိုလုပ်သားအဖြစ်ဆက်ယုပ်အဖြစ်တာ
အာဏာရှင်ကမြင်သည်ဒီမိုကရေစီနိုင်ငံနံပါတ်5လူမျိုးအသီးသီးဓလိထုံးစံကိုယိုသေးလေးစားကြသည်မီယိုဖလာဟူဒီတို့ကိုအမျက်တနိုးထားကြသည်အာဏာရှင်နိုင်ငံအာဏာကတာအဓိကအရေးပါသည်ရှေးထုံးကိုလွယ်လွယ်နှင့်ပြစ်ပယ်၍ပြက်ရယ်ပြုကြသည်ဒီမိုကရေစီနိုင်ငံနံပါတ်6အချုပ်အခြားအာဏာသည်ပြည်သူ၌တည်သည်ပြည်သူတို့ကလွတ်လပ်စွာမဲဆန္ဒပေး၍ရွေးကောက်တင်မြှောက်ကြသောအမတ်များကိုယ်စားလှယ်များကဥပဒေပြုကြစီမံခန့်ခွဲအုပ်ချုပ်ကြသည်အာဏာရှင်နိုင်ငံပြည်သူတို့၏မဲဆန္ဒသည်တန်ဖိုးမရှိလက်နက်အားကိုးဖြစ်သာလူတစ်ယောက်တို့မဟုတ်လူဒန်းစားလူတစုကအာနာကိုဓမြတိုက်ယူကြသည်တနပ်ပြောင်းဝ၌တာအာနာတီတီဟုမှတ်ယူ၍အာနာကိုလက်နှင့်အားကိုးဖြင့်ထိမ့်ထိမ့်ထားကြသည်ဒီမိုကရေစီနိုင်ငံနံပါတ်9ပြည်သူတွင်အာနာတီတီရွေးကောက်ပွဲများတွင်ပြည်သူထမနိုင်ငံ၏အဖွဲ့ပေါင်းစုံကထောက်ခံ၍ယူရသည်အာနာရှင်နိုင်ငံအာနာကိုလက်နှင့်ဖြင့်တိုက်ယူသည်ဖြင့်ပြည်သူထမထောက်ခံခြင်းမပြုအတိုက်ခံအဖွဲ့စီဟုသည်များကိုလည်းနှိကွက်ကြသည်ဒီမိုကရေစီနိုင်ငံနံပါတ်8ပြည်သူတွေလွတ်လပ်ပွင့်လင်းစွာဆက်ဆံနိုင်ကြသည်နေထိုင်နိုင်ကြသည်အာဏာရှင်နိုင်ငံပြည်သူဆန္ဒမရသောလူတစ်ယောက်တို့မဟုတ်လူတစုကလက်နက်ဖြင့်အုပ်ဆိုးသည်ဖြင့်၎င်းအာဏာရှင်တို့ကပြည်သူလူထုကိုလုံးဝမယုံကြည်ချေအတိုက်ခံကိုလည်းစိုးရင်ကြောက်နိုင်ရသည်ထို့ကြောင့်ပြည်သူတို့အကြာလှုပ်ဝက်ပလိတ်ထောက်လန်းရင်းများဆီလွတ်၍လူတို့အတန်ကိုနားဆွင့်ရသည်လှုပ်ရှားမှုတိုင်း၌ရည်ရချက်ရှိသည်ဟုမှတ်ယူ၍အတိုက်အခံဆန့်ကျင်ဝေဖန်တန်တက်တဲ့ကြားလျင်လှုပ်ဝက်ပလိတ်ကိုတုံး၏ဖန်စီခြင်းနှိတ်ကွချင်းတို့ပြုလုပ်သည်ဒီမိုကရေစီနိုင်ငံနံပါတ်ပြည်သူအခွင့်အရေးကိုထိပါလျင်တရားရုံးတော်များတွင်လျှောက်ထားခြင်းတရားဆွဲဆိုခြင်းတို့ကိုပြုလုပ်နိုင်သည်တရားရုံးများဒီလဲမင်းနာကြီးငယ်မထောက်ဥပဒေအတိုင်းစီရင်ကြရသည်အာဏာရှင်နိုင်ငံအာဏာရှင်စီခံရာတို့ကိုဒါဆောင်ရွက်လုပ်ကိုင်ပေးရသောဟန်ပြတရားရုံးများဖြစ်ကြသည်တရားနှင့်ပြုကျင့်မှုတို့ကိုဥပဒေအရေးဖြင့်ချုပ်ပေးရသောတရားရုံးများသာဖြစ်သည်အာဏာရှင်နိုင်ငံတို့တွင်ဥပဒေသည်ဟန်ဆောင်ရုပ်ပြများသာဖြစ်သည်အာဏာရှိလူတစု၏လက်နက်တပွဲလဲဖြစ်သည်၎င်းအာဏာရှင်တစုသည်အတိုက်အခံတို့ကိုတုတ်တင်ရှင်းလင်းရာတွင်ဥပဒေအယောင်ကိုဆောင်၍လူအများ၏ဒေါသကိုလှုပ်ဆော်ခြင်းဖြင့်တော်၎င်းလက်နက်ဆွဲကိုင်း၏ဖြင့်၎င်းလူရာရယူတတ်ကြသည်၎င်းနိုင်ငံများတွင်အာနာဒီဥပဒေဖြစ်သည်အာနာမဲ့သူတို့ကဥပဒေလက်အောက်တွင်ရှိ၍အာနာရှိသူတို့ကဥပဒေ၏အထက်၌ရှိကြသည်ဒီမိုကရေစီနိုင်ငံနံပါတ်30အမှုဒဏ်များသည်ပြည်သူဝန်ထမ်းများဖြစ်ကြသည်တာဝန်ကြီးပွန်စွာထမ်းဆောင်ရဲကြသည်ပြည်သူတစ္ဆာကိုစောက်တိယူတည်ကြသည်အာနာရှင်နိုင်ငံအာနာရှင်တစ္ဆာတို့ကိုသာခံကြရသည်အာနာရှင်အမျက်တော်ပွားနေရင်ယာဒူးလျှော့ကြခြင်းထုတ်ပယ်ခံရခြင်းပြောင်းရွှေ့ခံရခြင်းတို့ထက်လွန်ကဲသောပြစ်ဒဏ်တို့ကိုခံကြရသည်ဒီမိုကရေစီနိုင်ငံနံပါတ်7ပြည်သူတို့သည်လွတ်လပ်စွာပညာတင်ကြအလုပ်လုပ်ကြဘာသာတရားစိတ်ကကိုးကွယ်နိုင်ကြသည်အာနာရှင်နိုင်ငံပညာရေးလောကအလုတ္တမလောကအမှုဒံလောကယဟန်တံဃာလောကတို့လွတ်လပ်စွာမနေရအာနာရှင်တို့ကဝါဒရေးအရာကျူးလွန်ဝင်ရောက်ပြီးစီယုံချင်းတိမ်တွင်းချင်းတို့ကိုပြုသည်ဒီမိုကရေစီနိုင်ငံနံပါတ်7လူဒန်းစားခွဲခြားမှုမရှိရန်သူတပ်ဖွဲ့ပြည်ပခနေခြင်းကမရှိအာနာရှင်နိုင်ငံလူဒန်းစားချင်းမလိုမုန်းထားစိတ်ထားများကိုဝါဒအရာပွားများအောင်လှုပ်ဆော်ပေးကြသည်လူဒန်းစားပဋိပခကိုစွ့ပေး၍လူတို့အသုံးချဒီမိုကရေစီနိုင်ငံနံပါတ်73တိုင်းတစ်ပါး၏ဝါဒအရာ
ဥဆောင်ညွှန်ကြားမှုကိုပီဒီရိုနှင့်အစိုးရပါလီမန်တို့ကလက်ခံကြလွတ်လပ်စွာတွေးခေါ်ချင့်ကြင်မှန်ရာကိုလုပ်ကြသည်။အာဏာရှင်နိုင်ငံလွတ်လပ်စွာတွေးခေါ်မှုမရှိသဖြင့်အာဏာရှင်ကဆရာတင်သောတစ်ပါးနိုင်ငံတို့မဟုတ်အုပ်စု၏လမ်းညွှန်ဥဆောင်ရန်နောက်တို့တကောက်ကောက်လိုက်ပါရသည်။ဒီမိုကရေစီနိုင်ငံနံပါတ်14ကိုတိုင်းပြည်ကိုပြည်သူတို့ကချစ်မြတ်နိုးကြသည်။အာဏာရှင်နိုင်ငံတပားနိုင်ငံ၏ကျေရန်ဘဝတို့ကျဆင်းနေရသောနိုင်ငံတွင်ကိုယ်နိုင်ငံထက်တပားနိုင်ငံအမေကျော်တွေးတော်လွှမ်းရသည်ဒီမိုကရေစီနိုင်ငံနံပါတ်15ပြည်သူကိုကျင့်တရားနှင့်လူမှုကျင့်ဝတ်များကိုဥထိပ်ထားကြသည်အာဏာရှင်နိုင်ငံအာဏာရှင်တို့ကိုအာဏာရှင်တို့ကိုသာလျှင်ကြောက်ရွံ့၍ဥထိပ်တင်ကြသည်အာဏာရှင်သည်မိမိကိုမိမိအာဏာရှင်ဟုဘယ်သောအခါမှမခေါ်ချေပြည်သူအကျိုးကိုလိုလားသလိုလိုတဲ့ဘူးလိုသလိုနဲ့အာနာကိုတင်းယူထားတတ်ကြသည်ပြည်သူတို့ဒီအာနာရှင်ဤအရေးနမိတ်တို့ကိုအမြဲမပြတ်မလတ်စောင့်ကြည့်ရသည်ကာကွယ်ရသည်ဒီမိုကရေစီနိုင်ငံနံပါတ်16ပြည်သူတို့တထက်တဲ့တညံတဲ့တဒံတဲ့မထွက်ကြချေမတူကွဲပြားခြင်းအတူအမြင်များရှိကြသည်အာနာရှင်နိုင်ငံပြည်သူတို့၏ကိုယ်ပိုင်အတွေ့အခေါ်အသိဉာဏ်တို့ကိုရှင်ပြိုင်မှုရှိလျင်တွေ့ဝေနိုင်သည်ဟုတ်လူဆကားအုံနောက်စေကြောခြင်းနည်းဖြင့်ပယ်ဖြတ်ပြီးနောက်အာနာရှင်၏တွေ့ခေါ်အသိဉာဏ်တို့ကိုအသင်ရိုက်တွင်အစားထိုးပြီးထို့နောက်ဝေဒီထို့ကြောင့်တဏ္ဍဲထွက်၍ရေကောက်ပွဲပြုလုပ်လျင်အာနာရှင်မဲပေါင်းတရားလျင်69ဓတ္တမ6မဲလောက်ရသည်ဤသို့ဆိုလျင်ဒီမိုကရေစီစနစ်နှင့်အာဏာရှင်စနစ်တို့၏ကွာခြားပုံတို့ကိုရှင်းမိတ်ရှင်များဘုရားအဖြစ်တင်ဆက်ပေးလိုက်ရပါတယ်ကျေးဇူးပါ